ဒီလိုမျိုးလောက်ရမလဲဆိုတဲ့အကြောင်းအရာလေးကိုလာရောက်ပြီးတော့မှညဝေပြီးမှဖြစ်ပါတယ်ရှင်။မညဝေပြီးတဲ့ခင်ပေါ်တော့အယူဆုံးဒီလိုက်ဆောင်မှာကြီးရှုနေတဲ့လူကြီးအရာနမနေနေတဲ့ဒါကြောင့်မို့လို့ကိုယ့်ရဲ့တောင်းလိုက်လေးဒီဒါမှမဟုတ်ရင်ကိုယ့်ရဲ့အခွဲသားလေးအားလုံးလေးပေါ်တော့တည်ကြတယ်ညီမတို့တွေနောက်ထပ်အခွင့်အရေးရှာဖွေပြီးလောက်ကင်နေတဲ့စုံကလေးကဝင်ဝင်နည်းနည်းလေးတော့မ
ya aku abawi kuna dulu lo kayak ni jadi mita zoom ini alam ini bukan lo di si biro ma wing wing ni ni ya lo tak angau bukan lo alam alam tak lah main biro tu jamai sih tapi lo leh sura ni jadi yang biro biro ni bu ni jadi ni lima dan ni demi maju ya ni ah jangan ni lagi lah ya ni awi biro sih desi ni jangan ni lagi aku kuda di di cha cha li li la di you dan ni jangan lah ya biro awi biro aje ni mah awi biro di you mah kodi kowe di ni kowe ni dulu lah tuai lo ni jadi kowe jangan ni apa ni lah alam dia ni ah kerudu dia mah awi biro jadi jangan lah. Okay, bah, dah so ini mereka dini pun, oh, mesti dulu di alam tu. Sesuatu mama, wewe, nyaji ya. Kalau lo yang melihat sura, acan ada dulu. Jadi, ini tu ni mana yang melihat, mesti apa macam ni? Mana yang melihat, oh, nanti melu korang ni. Mama, oh, di lomio tu cakap mui biru. Aku yang lambau nyaji asyik deh. Sesuatu mama kau melihat, mesti apa kerja di kara. Aku lepas sura pun, oh. Kuyan ne lasi wiwi, telah go tong dang ba shabi do ni zalo no siam lume kuya achei ni go pan shabi go dang wiwi ni go akang tam si pan ni wiwi wiwi ni nya swa ya ang lo yu na yu ni ma kabe ne tu ne du du le dwe lo la jare ni ma lo ni a long go wiwi ni shabi do ma lasi ni zalo ka ni na na ya. Kunyi lambat beri ajaran mahu tobi, tapi rumah lesa acara de, tayna lumiu dayau cide, petang lumiu kumar lumiu cipari sih. Jemari apa yang kumar lumiu, jadi ada ni ajaran mahu, jadi jemari lumiu cipari sih. Jemari lumiu kono, mesti lumiu. Yang ni lesson kanda, yoda soda, lada kanda, asalnya ya. Ni lambat beri de, ni dia kau dah ni de, cipari sih. Suruhkan soin lo, aku lagi soin pelatihnya ya dulu ni. Last yang wewe, bangga tau ke? Ya si ni deh, litaji anisana wewe. Nama apa wewe? Sesat mama, wewe terkait lojin duda. Lasi ni zahab warkan biro, ni zahalo de na biro ma. Cicak kamu ni buari, cicak kamu ni wewe ni lojin ni deh duda itu. Wewe ni ya dulu ya. Eh, ni salah deh, nana ya, asal saya ya, lantia kuni beri, ni dia kan dia cide, ni mah abah awak sesat mama, jual saya dulu aku, ni salah deh, nana di kubai cini bay ah, kuni lantia beri nene, ni mah lo aku ada kulong ya, kau tak cide, lidaji kuku kubai cipar lese, terus boleh ber, ni mah nene dunia kami, jangan mah terus dimari lo, jauh cimar lese. Tapi lo leh tu lo, di lo mahu apply ni, ni dia ni, masih kebu, lantia beri macam tu ni, masih kebu tu ni. Ini cara sih, ni mah pura le, aku tahu tu ye. Oh di sini ada orang ni mah saya orang ni mah, tapi me, ni mah go aku lomjo, ni dia begel le, aku yang ambil biro mah lembat kan dah, dia begel le, apply ni, ni dia asal sini le, kau tak ni sih ke lo, aku lomjo, ni mah ni zalo de, nana yang ni mah kabe le, aku tu ye bono, wing wing le, be play ada ni, langsung ni tak pernah dah ke. Jadi ni lah cipta ni sih. Nada mulu, ni mahu abla, ni mahu media, ni mahu aku erani. Alu alu boh di ni agan, ni ane mah cipta di mahu lo, jauh cipta ni sih. Jadi ni mahu kami seluruh alu boh layak jauh di mahu suri. Lurai lurai boh, oleh sini alu net tuai lo biro mah. Wewe ni ane hati ya, sesus mama belu wewe ni ya. Pani juga melihat sura. How to make more money sura. Wewe ni ane hati ya. เราอยากเล่นสุดเลยท้องสิเนี่ยนี่ไม่ใช่เราเลยก็วิ่งเวรียนยาวสายยาวเราอยากเป็นอัจฉริยะใช่ไหมลายาบีโรมาเนี่ยวิบีมาที่เด็กสิที่นี่ไล่ส่งมาที่ชื่อมิจฉาเรื่องมิดาสุเวนี่อารมณ์หนึ่งมาแบบเยอะแยะเลยกันนั่นเราไม่เชื่อเว้ก็แม่ลีบุเอ็งยังไม่ทำเลยเนาะวิ่งเวรียนยาวที่โน้ตเนี่ยดูเลยสีลาสิอันยาวที่โน้ตเนี่ยดูเลยส่วนอันยาวที่โน้ตมาเรื่องสีลาบีทีทีเราไม่เว้ยเวรียนยาวเราอยากเล่นสุดเลยจังยาเรื่องแบบเยอะแยะเลย
တကယ်လို့မလို့ချင်ဘူးဆိုရင်လည်းမလို့ချင်ပါဘူးခင်ဗျာဒီလောက်နဲ့ပဲကျင်းတတ်ပါတယ်ဆိုပြီးတော့လေရေးလာပြီးလို့ရပါတယ်ချင်းဝင်ဝင်တွေအများကြီးလို့ချင်တယ်ဆိုအခုတက်လာတဲ့လူကြီးတွေနဲ့ဆိုရင်မိတ်ဆွေတို့ဝင်ဝင်လို့ချင်တာမဖြစ်နိုင်သေးဘူးเนาะများများလို့ချင်တယ်ဆိုရင်ကိုလိုများများလို့ချင်တဲ့တကယ်ချင်းတွေကို why be no ဆိုကြမယ်ချင်းဟုတ်ကဲ့ပါညီအစ်ကိုဆက်ဆက်မမဝင်ဝင်တွေအများကြီးလို့ချင်တယ်ဆိုရင်အဲရေးလာကြတယ်เนาะအဲဝင်ဝင်တွေအများကြီးလို့ချင်တယ်ဆိုရင်လောက်ရမယ့်အချက်ကအရန်လွယ်တယ်ချင်းအေးလာလို့ပြောတဲ့အချစ်တစ်ခုပဲလိုပါလေရှင်မိတ်ဆွေတို့ချစ်တတ်ပါရှင်အဲချစ်တတ်တဲ့လူတွေဆိုရင်တော့တေးကြတဲ့ဝင်ဝင်အများကြီးအောင်ခံပြီးယူလို့ရားလိမ့်မယ်ရှင်အဲဒီထဲမှာချစ်တတ်တဲ့လူတွေပါလားဟုတ်ပြီအချစ်ဆိုတာဘယ်လိုမျိုးလဲညီမတို့ကောင်းလေးပြောက်ကိုကောင်းမလေးကောင်းမလေးပြောက်ကိုကောင်းလေးပြောက်ကမားတော့မားကုန်ပြီနော်ကောင်းမလေးပြောက်ကိုကောင်းလေးပြောက်ကမင်းတို့ချစ်လို့ပါငါ့ကိုလက်ထပ်ပါလို့ပြောခိုင်းတာမဟုတ်ပါဘူးရှင်အဲ့ဒီအချစ်မျိုးမဟုတ်ပါဘူးရှင်အဲ့လာဆိုတဲ့စကားလုံးနဲ့လို့တဲ့အချက်တစ်ခုပဲလို့တဲ့အဲ့ဒီအရာတွေတော့ဘာလဲညီမဖယ်ပြပေးထားတဲ့အေလက်ဆိုတဲ့အရာပေါ့နော်အဲနံပါတ်1အေကဘယ်လိုလဲ attitude လို့ပြောတဲ့အကောင်းမြင်စိတ်ရှိရမယ်ချင်းအဲအကောင်းမြင်စိတ်ငါများမလားအကောင်းမြင်စိတ် success moment မှာမဟုတ်ပါဘူးရှင်ညီမတို့ဘယ်အောက်ပဲဖြစ်ဖြစ်အကောင်းမြင်စိတ်ရှိလို့ရှိရင်တော့အလုံးလုံးလုံးမရတယ်လို့လူမှုဘောင်တင်းဆက်ဆံရေးနဲ့ပဲဘယ်အရာမှအဆင်ပြေချောမွေးမှာမဟုတ်ပါဘူးရှင်။ဒါကြောင့် A လို့ပြောတဲ့ attitude အကောင်းမြင်စိတ်ရှိရပါမယ်ရှင်။နံပါတ်2အချက်ဒီ love L လို့ပြောတဲ့ love တည်ယူမှုရှိရမယ်ရှင်။အဲညီမတို့တွေအားလုံးကပေါ့နော်။တည်ယူမှုရှိမှလာလေတက်မြောက်ခြင်းဆိုတာဖြစ်လာမှာရှိတယ်ရှင်။ဘယ်သူမှမွေးကလေးကတက်မြောက်လာတဲ့အရာဘာတစ်ခုမှမရှိဘူး။မွေးအမေကမွေးပြီးပြီးချင်းအဲစကားပြောတတ်တဲ့လမ်းဆောက်တတ်တဲ့အစားပေါက်တွေစားတတ်တဲ့ဆက်တွေပါလားရှင်။မပါဘူးနော်။တဖြည်းဖြည်းနဲ့စကားပြောတတ်အောင်တည်တည်တတ်တာလေးတွေပြောတတ်လာအောင်သိရင်သိရင်နဲ့ဒီနေ့ညီမမိတ်ဆွေတို့တွေကိုစကားပြောနေလို့ပဲမိတ်ဆွေတို့လည်းတယောက်ကိုတယောက်ကောင်းတာရောဆိုးတာရောချစ်တာရောမုန်းတာရောကြိုက်တာရောမကြိုက်တာရောအရာအလုံးပြောတတ်လာတာဒီလမ်းလို့ပြောတဲ့တည်ယူမှုတွေရှိခဲ့လို့ပါပဲရှင်။အဲ့ဒီခါမှာလည်းဒီနေ့မိတ်ဆွေတို့တွေဝင်ဝင်ညာညာရဖို့အတွက်လိုအပ်တဲ့အချက်ဖြစ်တဲ့ love လို့ပြောတဲ့တည်ယူမှုတွေလည်းလိုအပ်ပါလိမ့်ရှင်။နံပါတ်3အချက်မှာဆိုရင် organization လို့ပြောတဲ့အဖွဲ့အစည်းတွေလည်းလိုအပ်ပါလိမ့်ရှင်။အဲ organization လို့ပြောတဲ့အဖွဲ့အစည်းလိုအပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီနေ့မိတ်ဆွေတို့တွေနားထောင်နေတဲ့လူမှုရေးဒီလောက်လူမှုရေးတွေနဲ့မိတ်ဆွေတို့အဖွဲ့အစည်းဖြစ်နိုင်မှာမလားရှင်။မဖြစ်နိုင်ဘူး။ဒါကြောင့်မို့လို့နောက်ထပ်ကြံနေတဲ့ကိုယ့်ရဲ့အဖွဲ့လားတွေပြန်ကြည့်ကြည့်မယ်အခုဆိုရင် comment မှာရေးလာထားတဲ့လူတွေကိုကြည့်ကြည့်ဘာဖွဲ့ကဘယ်ကြံလေးရလဲဘယ်နှစ်ယောက်တက်လာတာလဲဆိုတော့ပြန်ကြည့်ခြင်းအဖြစ်အဖွဲ့အစည်းကြီးလားသေးလားကို့မှာတကယ်နည်းစနစ်နဲ့ပူပေါင်းပြီးဝင်ဝင်လိုချင်တဲ့နည်းလားများလားဆိုတာသိလို့ရတယ်ရှင်ဒါဆိုရင်အဖွဲ့ကိုပြန်ကြည့်ကြည့်ပြီးတော့မှအော်ငါ့အဖွဲ့ကနည်းလေးတယ်ငါဝင်ဝင်များများလိုချင်တယ်ငါလူတွေလည်းဝင်ဝင်များများရအောင် organization ဆိုတဲ့အဖွဲ့အစည်းတစ်ခုလုံးငါတို့နည်းစနစ်နဲ့ပူပေါင်းဝိုင်းပြီးတိုက်တွင်းမယ်နှိုးဆောင်မယ်ဆိုရင်မိတ်ဆွေတို့တွေလည်းဝင်ဝင်အများဆုံးအများကြီးစားတဲ့အဖြစ်ကိုယ်နဲ့လောက်ကြံနေတဲ့တွေလည်းဝင်ဝင်ဒီအများကြီးရအောင်အဲပျော်ပြတတ်မယ်လှုပ်တတ်မယ်ကြံတတ်မယ်ဖြစ်တဲ့ရှင်ဒါကြောင့်နံပါတ်3နေနဲ့ O လို့ပြောတဲ့ organization ဆိုတဲ့အဖွဲ့အစည်းတွေလိုအပ်ပါတယ်ရှင်ဒီလိုမျိုးအဖွဲ့အစည်းတွေရှိလာမှလာလေဝီအဟဝီလို့ပြောတဲ့ဘောလူအင်အားတွေရှိလာမယ်နောက်တစ်ခုပေါ့နော် PP အမှတ်တွေများလာမယ်ရှင်ညီမတို့ success moment ဆိုရင် PP အမှတ်ကနေညီမတို့ကိုပိုက်ဆံပေးတာဖြစ်ပါတယ်ရှင်ဒါကြောင့်မို့လို့ PP အမှတ်တွေရှိလာဖို့အတွက် organization ဆိုတဲ့အဖွဲ့အစည်းကဘောလူအင်အားတွေများနေဖို့လိုတယ်ရှင်။အဖွဲ့အစည်းအင်အားရှိဖို့လိုတယ်ရှင်။အဲ့လိုမျိုးအဖွဲ့အစည်းအင်အားရှိဖို့ဆိုတာသူကတနေရာကိုကတနေရာနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးညီမတွေညစီညစီလိုက်လို့ပြီးတော့မှဒီနေရာမှာစုပြီးတော့မှကိုယ့်ရဲ့အင်အားတွေသူ့မှာအားနည်းနေတာသူ့မှာအားသာနေတာပေါင်းဆက်ပြီးတော့မှလုပ်ရမယ့်အရာတွေအင်အားတွေကိုပြန်လည်ပေးတာဖြစ်တဲ့ဒီနေရာမျိုးမှာကိုယ့်ရဲ့အခွင့်အရေးတွေမတက်လာဘူးဆိုရင်ဘယ်နေရာမှာတွားပြီးအင်အားယူမှာလဲရှင်ညီမတို့နေမကောင်းရင်စေကန်းကိုတွားပြီးအားစေးတွားခိုးရတော့ပဲဒီနေ့လိုက်ဆောင်မှာညတိုင်းညတိုင်းဝင်ပြီးတော့မှစီးပွားရေးအတွေ့အော်တွေလုံးရမယ့်အကြောင်းတွေစစ်ဆက်ပြီးတွားရမယ့်အရာတွေကိုပြောပြပေးနေရဆိုတာမိတ်ဆွေတို့ကိုဘော်လူလို့ပြောတဲ့အင်အားတွေပြန်လဲပေးနေတာဖြစ်ပါလေရှင်ဒီလိုအင်အားတွေပေးနေတဲ့အချိန်မှာကိုတယောက်တည်းယူနေမယ်ဆိုကိုတယောက်တည်းပဲအားရှိနေကိုကလေကိုရဲ့ဖွဲ့လာတယ်ကိုပြရတဲ့လက်စင်ကမ်းပြရမယ်ဆိုရင်တော့မနိုင်တော့ဘူးဒါကြောင့်မို့လို့တစ်ခွက်လုံးအားလုံးကိုတက်လာလို့ရအောင်ဒီလိုမျိုးဘောလူဆိုတဲ့အင်အားနဲ့အညီ YP no so ရမယ်ရှင်းဟုတ်ကဲ့ပါဒါဆိုနံပါတ်5အချက်ကိုပြောမယ်နံပါတ်5အချက်ကတော့ရှေးက E ဆိုတဲ့စကားလုံးနဲ့ပြောမယ်ဆိုရင် I လို့ပြောတယ်ဝင်ဝင်အဲညီမတို့တွေအားလုံးနားလဲပြောမယ်ဆိုရင် in can
ကိုကနေပြီးတော့အစိုးရနဲ့ယူထားမယ်ဆိုရင်
ငါကလေကုညီပေးမဲ့လူတွေအများကြီးရှိတာပဲတခြားဘက်ကလူတွေအများကြီးရှိတယ်ဆိုရင်မဲ့ရှင်လူရဲ့အောင်မြင်မှုကိုပုံတိုင်းကြိုက်ချိုးလိုက်တာနဲ့အတူတူပါပဲဥပမာပေါ့နော်ညီမတို့တွေအနေနဲ့အဲဘရောင်းရာကြီးရဖို့အတွက်ကိုတလားတလားလောက်နဲ့လောက်ရင်ရပါလည်းရဲ့အကောင်းရင်စိတ်မရှိတဲ့အခါဆိုရင်ဘလောက်လောက်ကြာအောင်လုပ်ခံရမလဲဒါဥပမာတစ်ခုပြောပြပေးတာငါမလုပ်နိုင်တာမဟုတ်ဘူးလုပ်နိုင်တယ်အခုလည်း success more serious မှာ3နှစ်ကနေ5နှစ်စူးစမ်းလူတိုင်းချမ်းသာတယ်လို့ပြောတဲ့အခါမှာကိုတယောက်တည်းပဲသွားနေတယ်ကိုခီးကိုကိုရှောက်နေတယ်ဆိုရင်မှန်ကန်လာတော့ကိုတိုင်ရှောက်ကိုတိုင်လုပ်ရမှာဟုတ်တယ်ဒါပေမဲ့အဲမိတ်ဆွေတို့ရေဒီစီးပွားရေးကအဖွဲ့အစည်းနဲ့လုပ်ရတဲ့စီးပွားရေးတဲ့အတွက်ငါကောင်းဆန်ပြီးတော့ငါတကူကောင်းစိတ်နဲ့ပဲလုပ်နေဆိုရင်attitude ဆိုတဲ့ account တွေမရှိဘူးဆိုသူများပေါင်းနဲ့ငါမြင်မှာဒါမျိုးနဲ့ဘလူးတိုင်းမျိုးတွေဖြစ်ပြီးအောင်မြင်နေပေမဲ့ကိုဒီရောက်တဲ့နောက်ခရီးကိုမရောက်နိုင်နေမှာပါရှင်ဒါကြောင့်မို့လို့ဘယ်အရာနဲ့ပဲစဉ်ကြည့်ကြည့် account တွေရှိဖို့လိုတယ်ရှင်နောက်တစ်ခု success မှာစီးပွားရေးခဏခေထားမယ်မိတ်ဆွေတို့အခုလုပ်နေတဲ့နေ့သားလုပ်ကိုပြန်ပြန်ပဲကြည့်ကြည့်ညီမတို့တွေအလုပ်ထက်သွားတဲ့အခါမှာဆိုရင်ကိုနဲ့တဲ့တဲ့လူရှိရဲမတဲ့တဲ့လူရှိမဲ့ဝနာတွေဆိုလည်းကိုကိုချစ်တဲ့လူရှိရဲတော့ကိုကိုမချစ်တဲ့လူလည်းရှိမဲ့လူအမျိုးမျိုးစိတ်တွေရှိနေကြတဲ့အခါမှာညီမတို့အလုပ်ကိုသွားတယ်သွားတဲ့အခါမှာဒီဝနနဲ့အဆင်မပြေလို့ तू ကလည်းငါဆိုရင်အကောင့်မမြင် तू ပြောတယ်များလည်းငါပြောတယ်များအကောင့်မရှိဘူး तू ကလည်းငါဆိုရင်အကောင့်မပြောဘူးကိုကအဲ့လိုမျိုးအပြာစားသူ့ကိုမုန်းကို့သူ့မုန်းနဲ့မုန်းနေတယ်ဆိုရင်အလုပ်လို့အဆင်ပြေပါပါစေမပြေဘူးအဲ့ဒီအခါမှာသူ့ကိုချစ်ချင်းချစ်ချင်းသူ့ကိုကြိုက်ကြိုက်မကြိုက်ကြိုက် तू ပြောတဲ့စကားကိုလက်ခံချစ်ချင်းလက်မခံချစ်ချင်းကိုရဲ့အတွေ့အကြုံတစ်ခုပဲထားရမယ်ဘာလဲဒီအလုပ်ကိုသွားလို့ရှိရင်ငါ၃လအစရတဲ့ OD ရှိလို့ရှိရင်ငါ OD ကြေးရမယ်လောက်ကုန်လို့ရှိရင်ပတ်စံရရင်ငါရဲ့မိဘတွေငါချစ်တဲ့မိသားစုဝင်တွေငါပတ်စံပေးနိုင်တယ်အဲ့ဒီအချက်လေးတစ်ချက်နဲ့ညီမတို့အခုပြောတဲ့စကားကြိုက်ပြီးဖြစ်စေမကြိုက်ပြီးဖြစ်စေအလုပ်ကိုဟုတ်ကဲ့ဆိုတဲ့စကားကလုံးနဲ့ကောင်းနေပြီး attitude ဆိုတဲ့အကောင်းဉာဏ်စိတ်ကိုတွေးပြီးတော့မှလက်ခံပြီးလုပ်ကြိုင်ပါလားလေညီမတို့နေ့စားအလုပ်ဒီလည်းပဲဟမ်ကိုနေတလောက်နေတာဖြစ်ပါလေရှင်အဲ့လိုမှမဟုတ်ပဲကိုကတခွင်းဆိုငါတခွင်းပြအောင်မယ်ဆိုရင်နေ့စားလို့လည်း3လလနဲ့အလုပ်တွေခဏခဏပြောင်းရမှာဖြစ်ပါလိမ့်ချင်းအဲအဲ့လိုမျိုးအလုပ်ပြောင်းခြင်းမျိုးဆိုရင်တော့ပြောရမယ့်စကားလုံးကြိုက်ကြိုက်မကြိုက်ကြိုက်လက်ခံခြင်းချင်းလက်မခံခြင်းချင်းကိုလိုချင်နေတဲ့အရာတစ်ခုကိုကြည့်ပြီးဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါရှေ့ဆိုရဲအပြုံးတစ်ချက်နဲ့လက်ခံပြီးနေမှလာလေညီမတို့လိုချင်တဲ့အရာတွေရရှိလာမှာဖြစ်တဲ့ success မော်စီပိုင်းလည်းဒီပုံစံမှာပဲရှိဘယ်အရာပဲဖြစ်ဖြစ်attitude အယံမကိုအရေးကြီးပါတယ်ရှင်တကယ်လို့ကိုလက်မခံနိုင်တဲ့အပိုင်းကြီးပါလာခဲ့တဲ့ဆိုရင်တော့ကိုရဲ့အိမ်မက်ကိုပြန်ကြည့်ကြည့်လိုက်အဲ့ဒီအိမ်မက်ကိုပြန်ကြည့်ကြည့်ပြီးဆိုရင်သူပါပဲပြောနေပြောနေသူရဲ့စကားလုံးကငါရဲ့အိမ်မက်ကိုမဖြိုခင်းနိုင်ဘူးဒါကြောင့်သူပြောတဲ့များကိုလက်ခံခံလက်မခံခံကြိုက်ကြိုက်မကြိုက်ကြိုက်အားလုံးကိုအော်သူမတိလို့ပြောတာပဲအော်သူဒီလိုဖြစ်စီခြင်းလို့ဆိုတော့ကိုဘက်ကနေအကောင်းရင်စိတ်ကိုဖြည့်ပေးပြီးလိုက်မယ်ဆိုရင်နားထောင်ရတဲ့အခါလဲအဆင်ပြေလို့အလုံးလုံးတဲ့အခါမှာလဲအဲ့ဥမကွယ်တိုင်မပြက်လိုချင်တဲ့အရာကိုရောက်ရှိလာမှာဖြစ်ပါလိမ့်ရှင်။ဒါကတော့ attitude ပေါ့နော်။ဒါညီမလက်ခံထားတဲ့အရာနဲ့ညီမကိုယ်တိုင်လက်တွေ့ပေါ့နော်။ဒါလက်တွေ့ကျင့်သုံးပြီးလုပ်ကြံနေတဲ့အရာမျိုးဘယ်လုပ်ပဲဖြစ်ဖြစ်ညီမတို့နေနေရာမှာပဲဖြစ်ဖြစ်ဒီလိုမျိုးမှလက်ခံပြီးဒီလိုမျိုးမှမလုပ်ဘူးဆိုရင်အလုပ်မမြဲပါဘူးရှင်။ဒါညီမဆိုနေ့စားသူများခိုင်းတဲ့အလုပ်တွေလုပ်လာခဲ့တာဆိုရင်10မိနစ်ညီလာရှိပါပြီရှင်။အဲ့ဒီအချိန်တော့ဒီမှာဒီစကလုံးတစ်ခုပဲညီမအမြဲတမ်းမှတ်ထားပါလိမ့်ရှင်။ဘာလို့လဲဆိုတော့ပြန်ရံကြံနေရံပွားနေမှာဟုတ်ကဲ့ဆိုတဲ့စကားတစ်ခုနဲ့အပြောင်းတစ်ချက်လေးပြောလိုက်အပြောင်းလေးတစ်ချက်ပေးလိုက်တာနဲ့သူ့ဘက်ကစိတ်တွေနေတာမှရံတာအလံတူပြရင်ကျေနပ်ရနေတာပဲအားလုံးကရံတူမဟုတ်ကြဘူးနော်အဲပတ်ဝန်းကျင်မှာရှိတဲ့တကယ်ကြီးနေဆိုတာလေရံတူမဟုတ်ဘူးဒါဆိုတော့ညီမတို့တွေလည်း attitude ဆိုတဲ့အကောင်းဉာဏ်စိတ်ကိုလူတိုင်းနှလုံးသွင်းပြီးလက်ကင်ထားနိုင်မယ်ဆိုရင်လူတိုင်းလူတိုင်းအောင်မြင်မှုတွေရရှိကြမှာဖြစ်ပါတယ်ဟုတ်ပြီ attitude တော့ရှိပြီညီမတို့နံပါတ်1ချက်ဖြစ်တဲ့ love လို့ပြောတဲ့တည်ယူမှုမရှိဘူးဆိုတော့ဘလောက်ပဲအကောင့်ကြီးနေဥပမာပေါ့နော်အဲအဝနာဆဲကအေးဟုတ်တယ်ပဲသူအရင်နောက်ဖြစ်စီကျလို့ဆဲကဒါပေမဲ့ကိုကိုတိုင်ကကြတော့ဒီဟာဘလို့လောရတယ်နော်ပုံစံကချပြရတာမတင်ဘူးဆိုရင်အဝနာအများအားဆဲနေလို့မကအလုံးပါထုတ်ပြပါဘာလို့လဲဆိုတော့တုံးစားလို့မရတာလေဟုတ်တယ်မို့လားအကောင့်ကြီးဆဲလည်းရှိရမလို့ညီမတို့တည်ယူမှုလည်းရှိရမယ်အများအားအကောင့်ကြီးပဲမြင်လို့လည်းမရလေဘူးအကောင့်ကြီးစိမ့်နဲ့အတူတည်ယူမှုဆိုတာရှိမှလာလေတက်မြောက်လာမှာဖြစ်တယ်ညီမလည်းပဲဒီစီးပွားရေးကိုလာပြီးတော့မှလုပ်တိုင်တော့ကညီမကအရင်ကအတွေ့အကြုံရှိတာလို့မေးကြည့်ရင်အတွေ့အကြုံရှိပါမရှိတခါမှလည်းဒီလိုမျိုးလဲဘယ်လိုပြောမလဲလူအများဆိုလို့လေညီမတောင်းတဲ့တော့ကတောင်းစီဝေးဝဲလေးမှာ
Tui bude, cao ngai ne ma lu yi shi se ne, a du du ne ge bude, cao na a chin chin, di lo ni wo be, tu nya si ga di nya di lu le du ne be, ne ge bude bo no, a nya so lo, ku bude ga me, ku re shi ta bi jo ya le ne, ka ma mi shi wu no, ku wa na ga ne, ho ke so, sa o li ne, lan ka ya ne, ne ya, a di lo lo di yu zi nya ne, di lo ma, a ku di zi bo ayo, sa ga le ka ma le, ne ma di yu ya ba le shi, ma tu ni le ne be le ki le be. ติอยู่ได้คําว่าสุยกูไม่ได้ได้อะไรกูไม่ตาหาบีน้ําเลยอะไรกูแย่เลยเมียติอยู่พี่ก็มาแล้วไปแย่ลงมาอะไรนี่มาเลยแย่เลยเจอได้ตาสบายจริงๆนี่มาไม่สิรู้ดิกูอึขึ้นแล้วนี่ล่ะพี่กูรู้นี่มาแล้วแค่ป้องกันนี่ที่โลมโลไอ้ก้าวเมียใจๆเสียแม้ติอยู่แล้วไม่เลยเจ้าอะไรนี่มากูได้ไม่ติอยู่แค่ไปเนี่ยมาเลยเจอได้มาโอ้โหบ่าวมึงสิถ้าจะพูดโหไม่สิรู้ดิอารมณ์เลยไปบ่เนาะกูดิที่สิว่ามาจะโจ๊ะจะสิดิสนมโลกได้กู
Adi lagi kau mah. Cacau dia jadi yang lebih beda. Ni bau ni, apa sih lu? Melata lu, melata lu, cara kamu dah lu, beri aman beri lu, sudah. Mata lu sambil lu, nalar di, acai bongkar sih. Adi lu lu acai bongkar macam mana? Macam si bau orang kuda, lelah sih, lu kaya. Adi nalar, jangan lu sih. Dia acai nak yang satu lu jangan sih, satu je nih. Balu leh sih lu. Adi nalar ni mah, adi nalar acai ni suai kaya nih. เราแก่แก่เนี่ยส่วนใหญ่ตีตาเลยใช่อะคู่ส่วนใหญ่มันจะมาแรงกันดูอย่ารู้ช้าหนีเราดีใช่พอรู้แล้วสุดละกูกันเนี่ยบีอะเชิงสวยแก่ละพี่เด็กจ้าถ้าเจ้าดีเนี่ยไม่สุดเลยอะลูกอะคู่จริงๆกูกูได้ลาบีอะคู่จริงๆยากจริงเนี่ยส่วนใหญ่คงจะโยนเลยงานรู้จ้าละบาลูไม่ยากเลยอะเชิงเราเบบีบีเซ็ตเซ็ตหนูมาโตเลยละเลยลาลูกอยู่มาเพื่อสิโตเลยละเลยลาลูกอยู่เนี่ยเอาเงินมาลูกโยนหาดำเขาได้ด้วยจ้ากูกูได้โตเลยงานนี้อะเชิง
ဒီလိုမျိုးအခွင့်အရေးကြီးထွားမှလာလေညီမတို့နံပါတ်လေဘော်လူးဆိုတဲ့အင်အားကြီးလာမယ်ပြီးပြီးအမှတ်တွေတက်လာမယ်ဖြစ်တဲ့ညီမတို့ဒီစီပွားရဆိုရင်ဒါပြီးပြီးအမှတ်ကနေပြီးတော့မှလက်ဆံပေးတာဖြစ်တဲ့ပြီးပြီးအမှတ်ကပေးထားလာတယ်ညီမတို့မိတ်ဆွေတို့နေ့စဉ်ရေချိုးမဲ့သွားတိုင်းမဲ့ညီလာတိုင်းမဲ့စရက်ကိုလိုအပ်တဲ့ပစ္စည်းတွေကိုဝယ်သုံးခြင်းကနေပြီးတော့မှညီမတို့
ဒီလိုမျိုးပေါ်လူဆိုတဲ့အင်အားကိုတော့နားလည်ပါပြီ။နောက်ဆုံးဒီလိုမျိုးပေါ်လူဆိုတဲ့အင်အားကိုရှိလာမှအဖွဲ့အစည်းအင်အားတောက်ဒီမှာ PB အမှတ်တွေများလာမယ်။အဲဒီလိုမျိုး PB အမှတ်တွေများလာတဲ့အခါမှာအင်ခန်းဆိုတဲ့ဝင်ငွေတွေလည်းများလာမှာဖြစ်ပါလိမ့်ရှင်။ဒီငါးယောက်၆ယောက်နဲ့အတူတူညီမပို့တဲ့ထပ်မံပြီးတော့မှကြိုးစားပြီးလုပ်ကြရတယ်။သူတို့လည်းလုပ်တော့နေပြီးလေကိုနားမယ်တဲ့ယာတွေက
သူတို့ရဲ့နားမြဲတဲ့ရောက်ကိုပြန်ပြောပြပေးတဲ့ကိုရဲ့အပိုင်ကြီးပြနဲ့လုံးလုံးတောက်ပြန်လဲချိတ်ဆက်ပေးပြီဒီလိုမျိုး live season ဒီမှာ group season ဒီမှာအရင်ကတော့ညီမတို့ line စိမ့်မှာလုပ်တဲ့ညတိုင်းညတိုင်း line စိမ့်မှာပြင်ပြပေးတဲ့အရာတွေကိုညီမတို့ကိုယ်တိုင်လည်းတင်ယူလဲညီမလည်းဒီလိုလက်တွဲလုပ်တဲ့ partner ပဲ5ယောက်6ယောက်ကိုလည်းပဲအတူတူတင်ယူဖို့ရတဲ့ group chain တွေပြောပြပေးလဲတင်ယူကြမဲ့အချိန်တွေပြောပြပေးလဲလာပြီးပြောပြပေးမဲ့ခေါင်းဆောင်တွေကဘလို့လူမျိုးတွေလာပြောပေးတယ်နော်ဝင်ဝင်တကယ်လိုချင်တယ်ဆိုရင်ဒီ group တွေမှာဒီလိုမျိုးပူးပေါင်းလို့ပြောရင်းနဲ့သူတို့တွေနဲ့ညီမလည်းဒီလိုလက်တွဲပြီးလောက်တိုင်ရင်းနဲ့ညီမ900လို့ဆိုတာကိုရရှိလာတာဖြစ်တဲ့ဒါညီမတောင်လည်းရတာမဟုတ်ဘူးနော်ညီမရဲ့ downline တွေလည်းရတာဖြစ်ပါလိမ့်ရှင်ဒါပေမဲ့သူတို့ပုံတွေတော့မပါဘူးပေါ့နော်ညီမပုံတွေပါလာခဲ့တယ်ဘိုးရဒီလာရှိလာတာဖြစ်တဲ့အဲ့လိုမျိုးဘိုးရဒီလာတဲ့အခါမှာဘိုးငါဒီ9ယောက်6ယောက်နဲ့ဒီလိုလက်သွဲလို့လာတာမှာဘိုးရဒီလာပြီဆိုဘိုးရဒီလာတဲ့အခါမှာလူဦးရေဒီအဲအ ਨੇ ဆုံးအယောက်20ရှိတယ်အဲ့ဒီအယောက်20နဲ့ညီမနဲ့တက်တာထပ်မှန်ပြီးတော့မှအတူတူစူးစမ်းပြီးလောက်လိုက်တဲ့အခါမှာအခုလိုမျိုးပလဲဆိုတဲ့ရာသူရရှိလာတာဖြစ်ပါတယ်ရှင်အခုဒီပလဲရနေတဲ့အခါမှာအဖွဲ့အစည်းနောက်ထပ်တော့သူတွေကိုဝင်ဝင်ရအောင်သူတွေနဲ့လက်တွဲပြီးတိုင်ပင်ပြီးတော့ဒီလိုလောက်ဒီလိုလောက်ဒီလိုတင်ဆိုပြီးတော့မှအဲဂရုချိန်တွေကအဆဘယ်အချိန်ဒီဘလို့လောက်ပါတယ်ဘလူတွေကိုဘလူမျိုးမေးပြပြီးလောက်ကန်ရရဲဆိုတာကိုအတူတူပူပေါင်းပြီးလောက်ကန်ရဲဆိုရင်သိကြတယ်ရှင်ညီမလည်းပဲဒီချက်ရောက်တဲ့ထက်တဲ့တော့ညီမရဲ့အခွဲတိုင်းလေဒီချက်မကဝင်ဝင်ရရလာမှာဖြစ်ပါလိမ့်ရှင်အခုဆိုရင်ညီမရဲ့ဒေါင်းလိုက်ညီမဆိုရင်ဘယ်မှာတယောက်ညာမှာတယောက်900လူ2ယောက်ရှိတဲ့အပြင်ဘရောင်းတွေကလည်းအများကြီးရှိပါတယ်ရှင်စေးပါတွေလည်းရှိပါတယ်ဒါတွေအားလုံးကညီမတို့တိုင်ပင်ပြီးလက်တွဲလုပ်ခဲ့လို့ပါရှင်ငါဘရောင်းရပြီအိတ်နေမယ်ဆိုရင်တော့အိမ်ခန်းကလည်းပျောက်သွားမှာရှင်ဒါဆိုရင်ညီမတို့မျိုးဗရောင်းရတဲ့အခါမှာဗရောင်းရလာအောင်အတူတူလက်တွဲလုပ်ခဲ့တဲ့ပါတနာဘက်တွေနဲ့ထပ်မံစူးစမ်းပြီးလုပ်မယ်ဆိုရင်ဘိုးဘိုးကလည်းဆက်ပြီးစူးစမ်းမယ်ဆိုပလက်တင်နပ်ပလက်ရူဘီစပါးဒိုင်းမွန်းစာဒီလိုမျိုးသွားပြီးတော့မှသူတို့တွေကိုဝင်ဝင်ရအောင်ပြူပြီးပေးရင်ညီမတို့တွေဒီလိုမျိုးစူးစမ်းလက်တွဲလုပ်ရင်းနဲ့ passive income ဆိုတဲ့ဝင်ဝင်မျိုးကိုရတာဖြစ်ပါလိမ့်ရှင်ဟုတ်ကဲ့ပါဒါဆိုရင်ပေါ့နော်ဒီနေ့လာကြောက်ပြေးတဲ့အကြောင်းအရာတွေမှာမိတ်ဆွေတို့တွေအားလုံးလည်းပေါ့နော်နားလည်းလိမ့်မယ်လို့ယုံကြည်တယ်ရှင်နားလေရုံနဲ့တော့မပြီးဘူးတော့လက်တွေ့လို့ဖို့တော့လိုတယ်ရှိအဲလုံးမယ်လို့ပြောပြီးခေါင်းမှုချုံအိတ်နေမယ်ဆိုတော့ဖြစ်လာမှာမဟုတ်ဘူးလက်တွေ့တိုင်ဝင်ပြီးတော့မှဒီအချက်၅ချက်လေးကိုလောက်ကင်ကြမယ်ဆိုရင်လူတိုင်းဟမ် how to make more money တဲ့လို့ပိုက်ဆံများများရအောင်လုပ်ပြီးတော့ပြောပြီးသွားပြီးပိုက်ဆံများများရကြတယ်ဆိုတော့ဒီအချက်၅ချက်လုံးကိုလောက်ကင်မလာလीရမှာဖြစ်ပါလိမ့်ရှိဟုတ်ကဲ့ပါဒီနေ့ညီမလာပြောပြပေးတဲ့အစီအစဉ်ကတော့ဒီလောက်ပါပဲရှင်အားလုံးပဲပေါ့နော်ဝင်ဝင်တွေသိုးပြီးတော့မှကိုချစ်တဲ့မိသားစုဝင်တွေမှာကိုကအဲတကယ်ကိုတားကောင်းသမီးကအိမ်တော်ရှင်ကအိမ်တော်ရှင်မကနေဖြစ်ကြပါသေးလို့ဆုတောင်းပေးနေအားလုံးပဲမင်္ဂလာညချမ်းလေးပါရှင်